ဂါနီယာဆာကူရာဝိုက်ဆာကူရာရဲ့အစင်းနဲ့ပေါင်းဆက်ထားလို့ခြေရောက်တွေချက်ချင်းတင်သွားပြီးပန်းနုံရောင်သားယူပုံမတောက်ပါစီပါရယ်ဆာကူရာခရင်50 ml တဘူးဝယ်ရင်ဆာကူရာဖေရှယ်ဖုံး50 ml တဘူးလက်ဆောင်ရမယ်နော်ရန်ကုန်ကုန်းကျော်တရာအတင်ပြောင်းပုံဖော်ရေးပြပွဲကိုနိုဝင်ဘာ30ရက်နေ့ကပြင်သစ်ယဉ်ကျေးမှုဌာနမှကျင်းပခဲ့ပါရယ်လက်ရှိမှာမြင်းဒီကုန်းကုန်းတရာရဲ့အတင်ပြောင်းနာရီကိုစတင်နေပြီးကဘာအေးတာမွေလှဲတန်းရွှေကုန်းနိုင်နဲ့ရှမ်းမိုင်ကုန်းကျော်တရားတွေကိုလည်းဖန်တီးမှုတွေပြုလုပ်ဖို့လိုအပ်တဲ့အကြံတွေအတွက်ဒီပွဲကိုပြုလုပ်ဖြစ်တာပါဖန်တီးမဲ့ပုံစံတွေကိုချပြတာဖြစ်ပေမဲ့လှုပ်ဆောင်ဖို့အတွက်ငွေအင်အားလိုအပ်နေပါသေးတယ်အသွင်ပြောင်းကျင်လာဖို့အတွက်အစိုးရကိုအခုလိုပွဲတွေနဲ့တိုက်တွန်းပြစ်တာဖြစ်ပြီးလူငယ်တွေဖြစ်တဲ့ကျောင်းသားတွေကိုလည်းဒီဇိုင်းပိုင်းပုံဖော်တဲ့နေရာမှာပါဝင်စေမှာဖြစ်ပါတယ်အခုစီဇန်တော့ကျွန်တော်စီဇန်ဖို့ကျွန်တော်ပါမဲ့လည်းမရသေးပါဘူး budget လည်းမရှိသေးပါဘူးခင်ဗျာကျွန်တော်အခုလောစဒီ idea လေးပြပွဲပြပါဘူးကျွန်တော်ဒီအစိုးရနဲ့တနေ့ဆိုရင်တော့ကျွန်တော်ဒီ idea လေးတနေ့တော့တွေ့ပြီးစကားပြောရမှာပေါ့နော်သူလည်းအသွင်ပြောင်းဖို့ညီမချက်လေးရှိလာအောင်ကျွန်တော်အခုတိုက်တွန်းတာပေါ့ဒီလိုပွဲတွေနဲ့ခင်ဗျာဒီလိုဖြစ်တဲ့အခါမှာလည်းတို့နောက်ရှေ့လျှောက်ဖို့ပေါ့နော်ဒီလိုចောင်းသားတွေရဲ့ចောင်းသားဆိုတော့လည်းဒီပြည်သူကចောင်းသားဆိုတော့လူငယ်ပဲဖြစ်ဖြစ်နောက်ဘက်မလိုက်ဘူးပေါ့နော်တို့မှလည်းဒီအစိုးရလည်းမဟုတ်ဘူးကုမ္ပဏီလည်းမဟုတ်ဘူးဆိုတော့တို့ဘက်မလိုက်တဲ့အတွက်တို့ရဲ့အမြင်လေးအလေးထားဖို့ကျွန်တော်တိုက်တွန်းတာပါ။ဖန်ဤပုံဖော်မဲ့ဒီဇိုင်းပုံစံနဲ့ပတ်သက်ပြီးဆုံးဖြတ်မဲ့သူတွေ၉ယောက်မှပြည်ရင်းပြည်ပပြီးသူကပညာရှင်တွေအချို့ကျပါဝင်မှာဖြစ်တာကြောင့်အပြန်အလှန်ဝေဖန်ရင်းအကောင်းဆုံးပုံစံရနိုင်မှာပါ။တံတားတစ်ခုကိုနှစ်ဖွဲ့နှုံးနဲ့လူငယ်အဖွဲ့၁၀ဖွဲ့ပါဝင်ပြသခဲ့ပြီးဒီဇိုင်းပြိုင်ပွဲကိုပါပြုလုပ်ခဲ့တာကြောင့်၅ဖွဲ့ကိုရွေးချယ်ခဲ့ပါတယ်။လူတွေအားတဲ့အချိန်မှာအနားယူနိုင်မှာဖြစ်သလိုကလေးတွေအတွက်ကစားခွင့်လိုမျိုးပါပါဝင်မှာဖြစ်ပြီးစိုင်းနေရာတွေပြာကန်းလိုမျိုးနေရာတွေထည့်သွင်းမှာပါအသင်ပြောင်းပြီးရင်လူတွေလမ်းကူးရတာအဆင်ပြေမှာဖြစ်ပါတယ်ဟိုအမားတို့ကဒီမှသလိုဆိုရင်ဟိုကလေးတွေအတွက် library လေးတွေ library ဟို reading corner လေးတွေပေါ့နော်ဒီလိုဆိုရင် reading corner လေးတွေပြီးရင် children playground လေးတွေပြီးတဲ့ assistant လေးတွေလို့ဆင်နာပြရပေါ့နော်ပြီးရင် landscape လေးတွေခဏအမျိုးသမားတွေခဏလာဝန်နေရတော့ landscape လေးတွေလည်းမတော်စီစဉ်လေးတွေဒီလိုဆိုရင်နောက်တစ်ခုကအမတို့ကဒီနေရာလုံး meeting လုပ်ရမှာပေါ့နော် meeting လုပ်တဲ့ခါကျရင်ပတ်စံလို့ပတ်စံလို့တဲ့ခါကျတော့အမတို့ဘယ်လိုပတ်စံရမလဲအခုအမတို့ကအချို့ sign လေးတွေငားပေးတာတို့ကိုပိုင်းချုံလေးတွေတားပေးတာလေးဒီလိုဆိုရင်အမတို့ဒီဟိုပါပေါ့နော်ဟို color အကလည်းလေးပေါ့နော် solo show လေးပြပြီးပတ်စံရတယ်ရမယ်ဆိုရင်မတော့ပြန်ပြီးတော့ဒီ project ကိုပြန်ပြီး main လေးပြန်လုပ်နိုင်တယ်အဲ့လိုမျိုးညီမတို့ကပြန်စပြန်ဝင်လည်းပြန်ဆင်ရှားပေးတယ်ဆင်ရှားပေးရတယ်ပေါ့နော်ဒီလိုဆိုရင်အမတို့ကနေရာကိုပြန်ပေးရတယ်ဒီကြီးတိမ်တဲမှုရှိရမယ့်နေရာနဲ့ဒီကြီးမရှိရနေရာကိုပြန်ပြီးတော့ဒီဇိုင်းလုပ်ပေးရတယ်သူတွေကတနေရာမှာ6ခန်းမတော်ဘူးတနေရာမှာ7ခန်းပါပြန်သွားတယ်ပေါ့နော်ဒီကြီးကျတဲ့နေရာမှာနေထား